ားလုံးပဲမင်္ဂလာပါခင်ဗျာ SCG ပေါ်ပါဆိုတော့ညီမမိသားစုမှဆိုသွားရခင်ဗျာအခုလက်ရှိကျွန်တော်ကြောက်ရှိနေတာကတော့ရန်ကုန်တိုင်းဒေသကြီးနောက်တစ်ခုမှရှိရဲ58ရပ်ကွက်မှရှိရဲလုံးတွယ်တိုင်းအိမ်ဒီပင်ကိုရောက်ရှိနေလို့ဖြစ်ပါတယ်အခုလက်ရှိဒီနေ့မှာကျွန်တော်ဆိုလာတက်ဆက်ပေးတာကိုအစမပြေမပြေရအောင်ဖြေလားမဖြေလားဆိုတော့ကျွန်တော်အပရာသပ်ဖက်အနေနဲ့ရောက်ရှိနေလို့ဖြစ်ပါတယ်အခုလက်ရှိဒီမှာအပရာသပ်ဖက်အနေနဲ့ရောက်ရှိနေတဲ့အတွက်ဒီရန်ကုန်လေးနဲ့ကျွန်တော်ခဏနေလို့ရှိရင်အနာဘူးဒီလိုပိုင်းနေတဲ့ဆက်ပြီးဆက်ပြီးပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တက်ဆက်ပေးတာအဆုံးဆိုလာအဆုံးလေးပါပြီးပြီလေးတို့ပြေးကြရလဲဆိုတာလေးကိုကျွန်တော်အဖြစ်ဆက်ပြီးမယ်ကျွန်တော်အနာဘူးဒီလိုပိုင်းနေတဲ့ဖြစ်ပါတယ်ခင်ဗျာအခုဆက်လာလက်ရှိပြပါအောင်နော်အဲ့ဒီကလာပါဟုတ်တယ်ပါဘယ်လိုလုပ်ပြပါတော့ပထမဆုံးအနေနဲ့ဒီကျွန်တော်တော့ဒီမှာနေပြီးတော့ဆိုလာဝယ်ပြီးတော့တုံးပြတာပေါ့နော်အဲဝယ်ပြီးတော့ပြတာတောင်းမှာမှာဆိုလက်ပြီးတုံးတဲ့အချိန်ပေါ့နော်ဘယ်အောင်တော့တိုင်လည်းမဟုတ်ဘူးဆိုလာဖတ်ဖို့လုပ်ခြင်းတယ်အဲပြီးခဲ့တဲ့လူရပါဟုတ်တယ်ဟုတ်ပြီးခဲ့တဲ့လူစပြီးစတဲ့တဲ့ကျွန်တော်ပါပြီးတော့တုံးတော့ပေါ့ဟုတ်ကြပါဘူးအဲ့ဟုတ်တယ်ပါအဲ့ဒီကျန်တဲ့အချိန်ကြီးပေါ့နော်ဆိုလာဖတ်ဖို့ရတဲ့နေရာမှာဘလို့ပေါ့နော်ဘုရားဆိုရင်ညစီညာနေရတယ်ဆိုတာတော့အဲဆိုတာတော့ငါတို့ကတော့ချင်းကျွန်းဒီနီးစက်တွေမတုံးရတော့ဘူးဒီနီးစက်တွေမတုံးတဲ့အခါကျတော့ပတ်ဝန်းကျင်တွေတဘာပတ်ဝန်းကျင်လည်းကောင်းတာပေါ့ဟုတ်ကဲ့ဟိုတက်တာလေနောက်တော့ဒီဒီဉာဏ်နဲ့နေရအတန်းဟိုဉာဏ်မှုနေရတယ်အဲတော့ဒီနည်းနဲ့ဒီမှာကြီးရတာပေါ့ဟုတ်ကဲ့ဘာပေါ့နော်အခုလိုဆိုတာတော့ငါတို့ရွေးချက်ကတော့ဟိုမှာဒီမှာဒီနည်းနဲ့ရပြည်ရဉာဏ်တော်ပြည့်ရပြည့်နေတာပါဒီဉာဏ်နဲ့ဆိုရှင်ဆိုတာတော့ငါတို့ဘာလို့ဒီလိုဆိုတာတော့အဲ့ဒါကိုလေးတို့ပဲပေါ့နော်ဘုလိုဆိုတာဟိုတုံးနေတဲ့ကျန်တဲ့သမားကြီးနဲ့ဆိုရင်တော့ဘုလိုကဘလိုကျန်တဲ့ခုစနေတယ်ဒီအခုချိန်မှာတော့စီကြီးတွေကအရန်တက်နေတာလေဟုတ်ကဲ့အဲ့တော့စီကြီးတက်နေတဲ့နေရာတော့ဒီတက်တဲ့တုံးချင်းတော့ဟိုလားစီကြီးတက်ရဘလိုမှမဖြစ်နိုင်ဘူးအဲ့တော့ဆိုတာတုံးတဲ့အခါကျတော့ဒီဟာကိုကျန်တဲ့နေရာထောက်ရတာပေါ့ဟုတ်ကဲ့ပါဟုတ်ကိုလေးနေတာဆိုဒီမှာဆိုတာတုံးတာကဘလိုပါပစ္စည်းတွေကိုတုံးနေတာလဲဆိုတာဒီလိုနဲ့ဒီလိုမျိုးတွေပေါ့ဒီလိုနဲ့ဒီနေ့ရှိပုံပါဘယ်လိုပါကိုယ်တို့လာရဲ့ဟုတ်ကဲ့ကြာရဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်နေတာကတော့အိမ်ကောင်ဘယ်လိုပါတစ်စီတုံးလာလဲဒီကဒီကတာနဲ့ပေါ့နော်ဒီကတာနဲ့ကအခုဟိုဥစားတော့အကုန်လုံးပါပဲဖုန်းကြီးတွေကိုတုံးတယ်အပီကြီးရဲ့အဲဒီကတိတာတုံးတယ်အဝိစောတဲ့တုံးတယ်အဲသမီးပါဝတုံးတယ်ဟုတ်ကဲ့အကုန်လုံးတော့တပြိုင်တည်းမဟုတ်ပြီနဲ့အမြဲတမ်းဒီကတိတာနဲ့ဖုန်းကြီးကတော့အမြဲတမ်းတုံးတယ်ဟုတ်ကဲ့ခုနအဝိစောတဲ့သူဟိုဥစားလို့သမီးပါဝကတော့တိတ်ကြတုံးတာဟုတ်ကဲ့ပါအခုတော့လည်းနေပါမှာဘုံလေးကိုလည်းစိတ်ကြည်လောင်းနေဖြစ်တာဆိုတော့တော့လည်းနေတာဖြစ်နေပါတယ်ဟုတ်ပါဘူးအဲ့တော့ဘောနဆိုတာတော့နေနေတာမှာပုံကပမာတာတုံးနေတာလို့ကျန်တဲ့တဲ့ပိုင်းနေတာဆိုတာနဲ့ကိုယ်နဲ့ရင်းမြစ်နေတာပါအဲ့ထဲထဲကတော့ဘာလို့ကစဝယ်တွေကခက်ခဲကြီးတာဘာဖြစ်လို့လဲဆိုတော့ဒီတွေကရန်စပြက်နေတာဘာလို့လဲလူတိုင်းလူတိုင်းကဆိုတာတွေကိုဝယ်ကြတော့ကျင်းကျော်လို့ချင်းဝယ်ခြင်းကိုဝယ်လို့မရဘူးတော့အဲ့ဒီကစပြီးတော့ခက်ခဲဖြစ်တယ်နောက်တစ်ခါပစ္စည်းတွေရလာပြီစင်းတဲ့အချိန်မှာတော့ပါပဲအခုစားပြစ်ထုတ်တဲ့အပွဲတွေကမအားကြတော့သူ့ဟာကိုအချိန်ပြည့်လို့လေးတာပြီးတော့ဆင်ရတာပေါ့ဒီအဲ့ဒီအခြေအနေကြီးတယ်ဒါပေမဲ့နောက်ပိုင်းတော့အချိန်ပြည့်သွားပါတယ်ဟုတ်ကဲ့အခုဒီနောက်ပိုင်းမှာကျတော့ဆိုတာတော့အားကိုလည်းရင်းနှီးမှုရှိတာကျတော့ဆိုတာတော့ဆက်တက်မှုရှိနေပြီတော့နားလည်တာတော့ပါပဲဟုတ်ကဲ့ပါအခုလိုဒီနောက်ပြည့်တော့လို့လည်းဖြစ်ဖြစ်မှာလည်းပါဟုတ်ကဲ့ပါဟုတ်ကဲ့ပါအခုကသမားတို့အနေနဲ့လည်းကျွန်တော်ဒီအပ္ပတ်ဖက်အနေနဲ့ပေါ့နော်ဒီလိုမျိုးအိမ်မှာလည်းအပရာသပ်ဖြစ်ဒီကိုပေါ်နေတယ်ဆိုလို့ကျန်တော့ကျွန်တော်ဒီစင်မာလားမဟုတ်ဘူးနော်ဒီစင်မာလားပုံလေးပြောလို့မှအဲဒါကောင်နဲ့ဗလင်းမျိုးဒီတဝိုက်ဒီမှာရှိရဲကျွန်တော်ကသမာအနေနဲ့အတူတူပါဝါပုံမှာကသမာရို့ကျွန်တော်အပရာသပ်အနေနဲ့ပေးအင်းအင်းတိုင်းကိုရောက်ကျွန်တော်လောက်အောင်ပြင်ရလည်းဖြစ်ပါတယ်ဒီလိုအိမ်ကိုကျွန်တော်အပရာသပ်ဖြစ်ကိုပေါ်နေတယ်ဆိုလို့ကျန်တော့ဒီစင်မာလားပုံလေးကိုတော့ပုံကြည့်လို့ဒီလိုရပါမယ်။အော်ဒီလိုစီစဉ်နေဟိုတိုင်းတိုင်းတော့ဒီပြေနောက်တစ်စီလုံးကရေဟိုကျွန်တော်တုံနာစီစဉ်လာကြည့်လို့နော်။ကျွန်တော် SSD ပေါ်ဆိုတော့တုံနာတော့မရှိသေးတယ်။တုံနာကို2386ဖြစ်နေ။တုံနာကို2936လို့ခုတောက်တော့ဟိုဆက်တဲ့တုံနာလုံးနဲ့မာနေရပါတယ်။အားလုံး